Hello CNN BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီနိုဝင်ဘာလ2ရက်နေ့ရဲ့ညပိုင်းသတင်းတူသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလူရင်းတူရှင်သတင်းလေးတွေနဲ့ဆက်လိုက်အောင်နော်ရခိုင်ပြည်နယ်တန်ကုန်းမြို့နယ်ရှိစစ်ကောင်စီအမြောက်တပ်ကိုအာရခတပ်တော် A ကစတင်ထိုးစစ်ဆင်တိုက်ခိုက်နေကြောင်းသိရပါတယ်တဲ့အော်တိုဘာလ31ရက်နေ့ညပိုင်းမှာဆိုင်တန်ကုန်းမြို့နယ်ပန်းမြောက်တောင်နဲ့ထိုင်ချထားသည့်စစ်ကောင်စီအမြောက်တပ်ကို A ကစတင်ထိုးစစ်ဆင်တိုက်ခိုက်ကြောင်းသိရပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗကိုးတိုင်းပေါင်းတယ်မြို့နယ်ရှိစစ်ကောင်စီတပ်စခန်းကိုတဲ့မိုင်းဆွဲတိုက်ခဲ့တဲ့ဖြစ်တပ်ဖွဲ့ဝင်2ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေပြောပါတယ်ဗောနော်အင်အား40ခန့်ရှိတဲ့စစ်ကောင်စီတပ်ကပေါင်းတယ်မြို့နယ်ကြောက်ကြီးတောင်စခန်းမှာတစ်ပုတ်ကြီးရတာဝါတိုင်းထိုင်စခန်းဆိုအင်အားဖြည့်တင်းရန်စစ်ကြောင်းထိုးနေစဉ်တစ်ပုတ်ကြီးရနဲ့ပြန်ချီတက်ကြီးရကြားတွင်မိုင်းဆွဲတိုက်ခဲ့ခြင်းဖြစ်သည်ဟုစစ်ထောက်လိုင်းရဲ့တရင်ပြန်ကြားရေးတာဝန်ခံကပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဖလန်းမျိုးတွေတိုက်ပွဲများဖြစ်ပွားလာနေတော့ကြောင့်မျိုးပေါ်နေပြည်သူအလုံးစစ်တိန်းရှောင်စစ်ဘေးတိန်းရှောင်နေရတယ်ဆိုတဲ့အခြေအနေပဲဖြစ်ပါတယ်။အဲ့တော့ဖလန်းမှာလည်းဒီတိုက်ပွဲတွေပြန်ပြီးတော့ဖြစ်တော့မယ့်အခြေအနေမှာတွေ့နေရပါတယ်နော်။ကဲနောက်ဆုံးသတင်းကောင်းလေးကတော့နှမောက်တွင်ပြည်သူများကိုပေါ်တာဆွဲဖမ်းဆီးနေသည့်စစ်ကား3စီးကိုမိုင်းဆွဲတိုက်ခိုက်မှုစစ်သားများထိခိုက်ဒေဆုံးမှုရှိပြီးကားတစ်စီးပါပျက်စီးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့မှာဆိုရင်အင်အား80လောက်ရှိတယ်တဲ့ပေါ်တာဆွဲတကောင်စင်းကောက်နေတဲ့အဖွဲတွေပါတဲ့ထိခိုက်တည်ဆုံးမှုကတော့မသိရသေးဘူးတဲ့များတော့များမယ်တဲ့မိုင်းထိတဲ့ကားမောင်းမရတော့တဲ့အထိစက်ခါတွေကိုရှေ့ကဆက်နဘိန်းပေါ်တင်မိုးကနဲ့ OP ဆက်မောင်းသွားတယ်တဲ့အဲ့တော့တော်တော်လေးကိုအချိန်ကြီးဆိုးသွားတဲ့အချိန်မှာရှိပါရဲ့နော်ဟုတ်ပြီကျွန်တော်တို့ဒီလူရီတူရှင်သတင်းတွေပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ဒီပေါ်ပါပါဥစိန်တီနဲ့ဒီဆရာလူမြင့်ကျော်နဲ့ပြောထားတယ်ပေါ့နော်သူတို့ရဲ့ top show လေးမှာဒီဥစိန်တီကဒီအဘအစီအစဉ်တွေဘလို့ဖြစ်လာလဲအဲ့ကြအခုသူဘလိုတွေလောက်နေလဲဆိုတော့ပြပြထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တွိုင်းမှာအတူတူတွက်ကြည့်လိုက်အောင်နော်။ဟာဒါလေးတရင်ပဲလေဖေးတို့ရောက်မှာမဟုတ်ဘူး။အဲဒီတိုင်းဟိုလူချနော်ကြီးပဲဖေးတယောက်တည်းဆိုလဲဖြစ်မှာမဟုတ်ဘူး။အဆင်မပြေဘူးဆိုတော့အဲ့လူတွေပေါင်းဆောင်ပါတော့။ Okay ဆိုပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့တချို့တရင်တွေကြတော့ကျွန်တော်ကမသိရဘူး။ဖုန်းလိုင်းလည်းမရှိဘူးဖုန်းလိုင်းမရှိဘူးကျွန်တော်အရင်တော့ဖြစ်ဖြစ်ခဲ့တဲ့တရင်တွေကိုအဲကျွန်တော်ဥစ္စာပေါ်တော့ကိုဗစ်ကာလတုန်းကဖြစ်ဖြစ်ခဲ့တဲ့ဥစ္စာတွေကျွန်တော်တို့အာနာသိန်းတုန်းကဖြစ်ဖြစ်ခဲ့တဲ့ဥစ္စာတွေဟာသာလေးနဲ့ကျွန်တော်တို့လှုပ်လှုပ်ကြည့်တယ်အဲလင်းမင်းရလင်းမင်းရလောက်အဲလင်းမင်းရအဲ့ဒီကအစပြိုးခဲ့အဲ့ဒီကအစပြိုးခဲ့အစပြိုးခဲ့ကျွန်တော်တို့ထားမှာတော့ကျွန်တော်တို့မြို့ပေါ်ကျွန်တော်ရောက်ခဲ့တယ်မြို့ပေါ်လည်းရောက်လည်းရောက်ခဲ့ကောအဲကျွန်တော်မြို့ပေါ်မှာကျွန်တော်ပထမဦးဆုံးကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ဟာသာတချင်းလေးတွေကျွန်တော်စုတယ်အဲကျွန်တော် YouTube channel လေးမှာဟာသာချင်းလေးစုတယ်ပြီးတော့ကျွန်တော်အဲ့ဒီမှာကြပြားလေးတွေရွတ်တယ်ကြပြားလေးတွေရွတ်တယ်ပြီးရင်ကျွန်တော်ဘာလုပ်လဲဆိုတော့တင်းလေးတွေကျွန်တော်ထိုင်ပြောတယ်အဲထိုင်ပြောရင်တန်းလဲအဲ့ကနေလို့တပည့်နဲ့လူကတိလာတယ်ဒီမှာနေချင်းဒီမှာတပည့်နဲ့တိလာဟာကိုစိန်ကြီးကတကယ်တော်နေတယ်ကိုစိန်ကြီးရောက်တဲ့ပါလာနေတယ်ကျန်တဲ့လူတွေကဘလူလဲဆိုတော့ကျွန်တော်တော့ဟိုဘယ်သူမှကျွန်တော်မဖြေဘူးဘာလို့မဖြေလဲဆိုတော့အရင်တုန်းကဟိုကျန်တဲ့ပန်းသီးကျဲသီးဈီးသီးကိုချစ်ထားကြတာလေချစ်ထားကြတာဆိုတော့ကျွန်တော်တုံးတုံးကျွန်တော်မပြောဘူးနောက်ကြတော့ကျွန်တော်ပြောတယ်အပန်းသီးဒီဘာဖြစ်နေပါလဲကျဲသီးဒီဘာဖြစ်နေပါလဲဈီးသီးဒီဈီးသီးကတော့လေပြတ်နေတာပေါ့နော်လေပြတ်နေပါလေကျွန်တော်အဲ့ဒါလေးတော့ကျွန်တော်အမှန်တိုင်းကျွန်တော်ဖွင့်ပြတယ်ဒါပေမဲ့ကျွန်တော်ဒီချိန်အဲ့ဒီတုန်းကတော့ကျွန်တော်မပြောဘူးဘာလို့လဲကျွန်တော်အလုပ်ကိုနှောက်လေးဝါမှာဆိုလို့ဆိုတော့အဲ့ကနေစပြီးတော့ကျွန်တော်အဲအဘအစီအစဉ်ကိုကျွန်တော်လုပ်ခဲ့တာပေါ့နော်အဲ့တော့ကျွန်တော်အဘအစီအစဉ်ရဲ့လို့မဟုတ်ဘူးကျွန်တော်ခေါင်းစဉ်ပေးတာတာကျွန်တော်ပြောကျင်သောစကားများဘာလို့ဒီလဲဆိုကျွန်တော်ပြောကျင်တာပြောရမှာအဲ့တော့ကျွန်တော်ပြောကျင်သောစကားများဒီခေါင်းစဉ်နည်းလည်းပြီးတော့အဘကနေတော့အဘဆိုပြီးပြည်သူတွေကတိလာတော့အဘဖြစ်သွားတာပေါ့နော်အဘဖြစ်သွားတဲ့အချိန်မှာແມ່ຈົນເຮົາປောက်ຊີບໍເນາະປောက်ຊີສູດາກະຈົນ6ນິດຕາອຢွေເດກະຈົນອະພາມາປောက်ຊີແນ່ສິ່ງດີໂຕໄອ້ມາຕໍ່ຕໍ່ເນາະເຮົາບີ້ຕໍ່ຕໍ່ອັນຊິອັນນາກະເລອູກູປောက်ຊີກະຍົກທີ່ມາຕ່ວຍດໍອູບໍຍາຕິລໍບລູລີດີບາໂຕໂຕວ່າບລູບລູຜິດກົ່ນດາເລຈົນອັນນາເລຕີຈິນດີດີລູກູວ່າຈົນຕຽວແທ້ຈົນເລົ່ານີ້ເລຈົນຕຽວແທ້ເລົ່ານີ້ຕັນລັນດີປີລໍຈົນມືທະມີຍານີ້ປີລໍအဲ2ယောက်တွဲလို့ဖို့ပေါ့နော်အဲ့မီပုံမိတာအဲ2ယောက်တွဲလို့ဖို့ကျွန်တော်ပြောရချင်းမှာသူအဲ့တော့ပေါ့စီရလို့မဟုတ်ဘူးအဲလူရှင်တော့နောက်တစ်ယောက်ခေါ်ရင်2ယောက်တွဲလို့ပါလားလို့ကျွန်တော်ပြောတယ်ကျွန်တော်ရတယ်မလို့ဘူးဟိုကိုနဲ့တွဲမဲ့လူဟိုလိုက်ရှာတာပေါ့နော်လိုက်ရှာလိုက်ရှာနေမတွေ့သေးဘူးမတွေ့သေးတော့အာကျွန်တော်မျိုးသမီးကသူကိုယ်တိုင်ပဲမြမပြည်တို့တွားပြီးတော့ခေါ်ခဲ့တာဟုတ်လားကိုပေါ့စီကိုအဲမြမပြည်တို့အမကိုယ်တိုင်တွားခေါ်ခဲ့တွားခေါ်ခဲ့တော့ကျွန်တော်ကမသိဘူးဟောမသိဘူးမသိဘူးမသိတော့ကျွန်တော်ဒေါရီကန်တာပေါ့နော်တောင်လဲကျွန်တော်ဒေါရီကန်တာတော့နေဘာဖြစ်လို့နေမြမပြည်တို့ဘာဖြစ်လို့အနေရများတယ်ဘာအဲ့ဒါလည်းဟိုခေါ်ခဲ့တယ်ပေါ့နော်ခေါ်ခဲ့တာပေါ့စီဆိုတာလည်းကျွန်တော်နာမည်ကိုသူ့ပေးခဲ့တာအော်ခုနပေါ့စီအစောဆုံးနဲ့ကျွန်တော်နာမည်ကိုကျွန်တော်ပေးခဲ့တာသူ့လင်းနစ်သားတဲကကျွန်တော်ကမွေးလာခဲ့တာသားသမီးလိုပဲပေါ့ကျွန်တော်တူအရင်တူရင်းလားတူရင်းသူကမွေးလာခဲ့တာမွေးလာခဲ့ပြီးတော့ကျွန်တော်လင်းနစ်သားတဲကကျွန်တော်မွေးလာတယ်မွေးလာပြီးတော့အကပညာသူလည်းပညာအကြောင်းစင်းပဲအကပညာနဲ့ပတ်သက်တာကျွန်တော်သင်ပေးတယ်အဆိုပညာနဲ့ပတ်သက်တာသင်ပေးတယ်ဇာလန်းကိုဒီလိုရေးရတယ်အဲဟိုပြက်လုံးကိုဒီလိုရေးရတယ်လူချင်းတော့ပြက်လုံးအစားကျွန်တော်သင်ပေးခဲ့ပြီးကျွန်တော်အိမ်မှာကျွန်တော်ထားခဲ့ဟိုနှစ်ယောက်မှာဘာလို့ဖြစ်နှစ်ယောက်ကသုံးဖွဲ့ဖြစ်တာဆိုတော့အဲ့လိုမျိုးကျွန်တော်ဖြစ်တော့အဲဟိုသူ့အများနဲ့ကျွန်တော်ပြောတယ်ပေါက်မက်တွေမဖတ်နဲ့မဖတ်နဲ့မဖတ်နဲ့ကောင်းတာရေးတာရှိတယ်စိုးတာရေးတာရှိတယ်မခံစားနဲ့မခံစားဖတ်ပြီးရင်လည်းမခံစားနဲ့ကျွန်တော်အများနဲ့ပြောတယ်ပထမတစ်ခါဖြစ်တယ်โอเคကျွန်တော်ပြက်သွားမှစိုးလို့ဘယ်သူမှမသိအောင်ကျွန်တော်ပြန်ပြီးတော့ကျွန်တော်စီးလုံးကျွန်တော်ပြန်ပြီးပြန်ရဒုတိယတစ်ခါပြက်တယ်ကျွန်တော်စီးလုံးတယ်
တတိယတခါပြတ်တယ်စီးလုံးတယ်စတုတ္ထတခါပြတ်တယ်စီးလုံးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အဲ့လိုစကားများတိုင်းစကားများတိုင်းမှာကျွန်တော်ရဲ့ YouTube channel ကကျွန်တော်စလုပ်တဲ့အချိန်ကနေစပြီးယနေ့အချိန်ကြီးကိုကြည့်လိုက်ပါကျွန်တော်တယောက်တည်းထွက်ပြီးတော့လုံနေရတယ်ကျွန်တော်နှစ်ကိုယ်ခွဲတွေလုံနေရတယ်ကျွန်တော်တယောက်တည်းနဲ့ဆိုဖာပေါ်ကြီးမှာထိုင်ပြီးတော့လက်တော့ကြီးကိုကြည့်ပြီးတော့ကျွန်တော်တယောက်တည်းငိုလိုက်ရီတိုင်းနဲ့ကျွန်တော်လုံနေရတယ်ဆိုရင်အသူနဲ့ကျွန်တော်နဲ့စကားများလို့အဲ့ဒီကပြဿနာတက်ပြီအဲ့ဒီကပြဿနာတက်တဲ့အတွက်ကျွန်တော်သူ့မလာဘူးသူ့မလာတော့ကျွန်တော်ကြောက်လေးရတယ်ကျွန်တော်ဘာစီစီကိုကျွန်တော်မပြည့်ချင်တာလေအဲ့လိုကြီးလုံရင်းလုံရင်းလုံရတယ်ဘာဖြစ်လာလဲဆိုတော့တပြည့်နဲ့သူ့ကိုသူဖြစ်သွားပြီလို့သူကထင်လိုက်တာဩကိုပေါ့ရှိအဲ့တော့ကိုပေါ့စီကဒီတစ်ဖြတ်ပေါ့နော်အဲ့ကိုပေါ့စီနဲ့ဒီကိုစင်ကြီးနဲ့ပေါ့နော်အမအစီစစ်တာအောင်မြင်ခဲ့တယ်ဗျာညီမပြည်ပါဆိုရင်ဒါ top time စီရင်ဝင်အဆင့်ရှိခဲ့ပေါ့နော် YouTube လောကမှာဒီတော်လိုင်းမှာသူတော့ top ဖြစ်တယ်ဗျာနော်အဲ့တော့ဒါတော့ဒီကမှာရုပ်တရက်ကိုပေါ့စီခုနကပြောလို့မလုတော့ဘူးဆိုတဲ့အချိန်မှာမလုခင်အရှိမှလည်းပြဿနာတွေရှိနေတယ်ဟုတ်အချောင်းချောင်းပေါ့ဗျာကောင်းတယ်မကောင်းဘူးဘယ်သူ့ကိုပြစ်တင်တယ်မပြောတော့ဘူးပေါ့နော်ဒါပေမဲ့ set လုပ်ကိုစူးစမ်းနေအဓိကအကိုကအဖအစီစဉ်ကိုတော့ကိုစင်ကြီးကလုံးဝကျွန်တော်အထိမကန်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဘာစီစီယုံဖြစ်ဖို့ကျွန်တော်တို့လင်မယားနှစ်ယောက်တိုးတဲ့မှာမွေးမြူခဲ့ရတာနေပေါင်းနှစ်နဲ့ချီလို့စိတ်ကူးရကိုသားသမီးလူမျိုးကိုမွေးခဲ့ရတာလေကိုသားသမီးလူမျိုးမွေးခဲ့ရတာဆိုတော့လက်ရှိကျွန်တော်တို့လင်မယားနှစ်ယောက်တိုးတဲ့ရောက်နေချိန်မှာကျွန်တော်တာဝန်သမီးရောကျွန်တော်ရင်ဝင်ထဲမှာမရှိဘူးဩမရှိဘူးမရှိတော့ကျွန်တော်တို့ကနေပြီးတော့ဒီအဘအစီစဉ်လေးကိုကိုသားသမီးလေးလို့ကိုကမွေးခဲ့ရတဲ့အတွက်ပြိုးထောင်တော့ဘသူတွေပဲပါပဲလှုပ်လို့ဘသူတွေပဲခွဲထွက်ခွဲထွက်ငါဒီအဘအစီစဉ်ကိုငါလုံးဝမပြောက်ပြက်ဘူးလုံးဝဥစားဖြစ်ဘာဖြစ်လို့လဲဆိုတော့ယနေ့အချိန်ထိကျွန်တော်ထမင်းစားနေရတာပြည်သူတွေချစ်နေတာဒီအဘအစီစဉ်ကြောင့်ပဲအဲ့ဒါကြောင့်မလို့ကျွန်တော်ကပြည်သူကြွေးတဲ့ထမင်းကိုကျွန်တော်စားတယ်ပြည်သူတွေကိုကျွန်တော်ဘယ်တော့ခါမှကျွန်တော်မစော်ပါဘူးကျွန်တော်အဲ့တော့စိတ်မကောင်းစရာတော့တကယ်တော့ဟိုအံဝင်ခွကြဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဟိုအများပြည်သူကိုဒီတော်လန်သတင်းတွေအလို့ငါပေါ့စိတ်အားတက်ကြွအောင်ကျော်ပြီးကျော်ပြီးနေတယ်တင်ဆက်နေပြီမဲ့အနောက်မှာဟိုတော့ဖြစ်နေတဲ့ပြဿနာလေးတွေကိုတော့အားလည်းဖေးစီခြင်းတယ်ဟုတ်ကဲ့ပါဟိုကျွန်တော်တို့ဟိုစာလေးတစ်ခုကျွန်တော်ဟိုခေါင်းထဲကိုသွားရောက်တာနော်မဖွေရှုပ်ပါတဲ့လူကြီးတခွင်းအမေဘုတ်ရတဲ့သူ့ချီငယ်ဆိုတော့လိုက်တာနော်ကျွန်တော်တို့ဟိုနောက်မှာဟိုတပင်းသမားတွေပြောနေစကားတစ်ခုရှိပါတယ်ရှေ့မှာကျွန်တော်တို့ကပြည်သက်ကိုဘလောက်ကြီးပဲအပြုံးနဲ့တင်ဆက်တင်ဆက်အနောက်မှာကျွန်တော်တို့ကကလကနောက်ွယ်ရောင်းဝင်ကျွန်တော်တို့မျက်ရည်ကြရတယ်ဆိုတဲ့အတိုင်းမှာပဲကျွန်တော်ကရှေ့မှာအဘအစီစဉ်ကိုကျွန်တော်ကနေတင်ဆက်နေပြီမဲ့အဘအစီစဉ်ပြီးတာနဲ့ကျွန်တော်မှာစိတ်မကောင်းခြင်းများစွာရက်တွေကိုကျွန်တော်ဖြတ်တန်းခဲ့ရအများကြီးပဲဟုတ်ကဲ့ဒါကတော့ဥစိန်သီးနဲ့ celebrity ကျော်ရစကားဝိုင်းလေးပဲဖြစ်ပါရနော်အဲ့ဒါဆိုရင်တော့ဒီစိန်သီးနဲ့ပေါ့စီဘာကြောင်ဒီလိုမျိုးပေါ့နော်နှစ်ဖွဲ့ကွဲသွားလဲဆိုတဲ့အကြောင်းအရောသိအောင်ဖြစ်ပါရနော်အဲ့တော့ဘာပဲပြောပြောတော်လိုင်းသမိုင်းမှာတော့နော်အချိန်တူတူတွေ့ပေါ့အောင်မြင်တဲ့အစီအစဉ်တစ်ခုဆိုတော့ဝင်ခံရမှာဖြစ်ပါရနော်အဲ့တော့ဘာပဲပြောနှစ်ဖက်လုံးကဒီဥစိန်သီးရဥပေါ့စီရပေါ့နော်ကိုနိုင်တဲ့ဘက်ကနေဆက်ပြီးတော့လုံနေတာတွေ့ရတယ်တကယ်ဝမ်းသာပါရနော်ထပ်ပြီးတော့လဲပေါ့နော်တစ်ချိန်ချိန်မှာတို့ပြန်ပေါင်းပြီးတော့ဒီအဘအစီအစဉ်ကနေတခါဆက်ပြီးတော့အဘတို့ဖဲ့တဲ့အစီအစဉ်ထပ်ပြီးတော့ပေါ်လာမယ်ဆိုရင်လည်းကျွန်တော်တို့အားပေးဖို့အသင့်ပါမယ်နော်ဟုတ်ပြီကျွန်တော်တို့ကြည့်ရမှာတော့ဘောမပူတူမတွေ့တာကြားတယ်ဘောမပူတူပေါ့နော်အခုသူ့အဘတွေရဲ့အာနာရှင်ဇေယျဆိုတာဘလို့လဲဆိုတော့ရှင်းပြထားတယ်ဟာနားထောင်ကြည့်လာနော်အာနာရှင်ရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင်းပြောပြရစေပြောပါခုရပိုင်းထဲမှာစစ်မှုထမ်းဥပဒေထုတ်ပြန်တယ်အဲ့ဒီစစ်မှုထမ်းဥပဒေမှာဘာပါလဲဆိုလို့ရှိရင်အရွယ်ရောက်ပြီးတဲ့လူတိုင်း18နှစ်ကနေ45နှစ်အထိကြားမအားလုံး6နှစ်တိစစ်မှုထမ်းရမယ်ပြည်ပကိုရောက်နေတဲ့လူတွေအားလုံးကလည်းနိုင်ငံခြားကိုရောက်နေတဲ့လူတွေအကုန်လုံးကလည်းစစ်မှုထမ်းဖို့အတွက်စည်ရင်းပေးသွင်းရမယ်။အကယ်၍များမိသားစုလိုက်နော်ထွက်ပြေးတဲရှောင်သွားလို့ရှိရင်နိုင်ငံခြားကိုပဲဖြစ်ဖြစ်ပြည်ပနိုင်ငံကိုဖြစ်ဖြစ်ထွက်ပြေးတဲရှောင်သွားလို့ရှိရင်ကြံခဲ့တဲ့အိမ်ချမ်းမြေနဲ့ပိုင်ဆိုင်မှုတွေအားလုံးကိုသိမ်းမယ်။ပြီးလို့ရှိရင်ဟိုမိမိရဲ့ဟိုလဲပိုင်တဲ့လူတွေအနေနဲ့တောင်ယာပိုင်တဲ့တောင်သူတွေအနေနဲ့ကလည်း၃နှစ်တိတိစိုက်ပျိုးခြင်းမရှိတဲ့လုပ်ကင်ခြင်းမရှိတဲ့လဲယာမြေတောင်ယာမြေအားလုံးကိုအများပြည်သူပိုင်ဖြစ်သိမ်းမယ်။နောက်တစ်ခုကအဲ့ဒီလိုမျိုးစီမင်းစည်းကိုဥပဒေတွေထုတ်ထားတဲ့အပြင်မိမိရဲ့အိမ်ကိုအိမ်ကိုရောင်းချင်ရင်တောင်မှသက်ဆိုင်ရာနေထိုင်ရာကိုနေထိုင်ရာဒေသမှာရှိတဲ့သက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းရဲကြေးမှုအုပ်ချုပ်ရေးမှူးဌာနမှာခွင့်ပြုချက်တောင်းပြီးမှသာလျှင်ကိုယ့်ရဲ့အိမ်ခြံမျိုးရောင်းပိုင်ရမယ်ရောင်းပိုင်ခွင့်ရှိရတဲ့နော်ဒါဟာအာဏာနဲ့အုပ်ချုပ်ခြင်းတာဖြစ်တယ်အာဏာဆိုတာတနည်းပြောင်းသွားမှာလာတယ်နော်ဆက်ရှင်းနှစ်ကနေ45နှစ်တိယောက်ျားကောမိန်းမကောတနှစ်နှစ်နှစ်စစ်မှုထမ်းမှာမဟုတ်6နှစ်တိတိစစ်မှုထမ်းရမယ်နိုင်ငံခြားကိုရောက်နေတဲ့လူတွေကလည်းစစ်မှုထမ်းဖို့တည်းစည်ရင်ပေးသွင်းရမယ်အေးတကယ်လို့စစ်မှုမထမ်းခြင်းလို့ဆိုနိုင်ငံခြားကိုထွက်ပြေးမယ်တိမ်းရှောင်မယ်ဆိုရင်ကြံခဲ့တဲ့ပိုင်ဆိုင်မှုတွေအကုန်လုံးသိမ်းမယ်တချို့ကတော့လဲရရှိတဲ့ຢာရရှိတဲ့မလုတ်ပဲထားရင်3နှစ်တိတိစိုက်ပျိုးလုပ်ကင်ခြင်းမရှိတဲ့လဲမြေအကုန်လုံးအများပြည်သူပိုင်သိမ်းမယ်ကိုအိမ်ကိုရောင်းချင်ရင်တော့မှကိုဝိုင်းကိုကိုချံကိုရောင်းချင်ရင်တော့မှပဲအုပ်ချုပ်ရေးမှုထမ်းမှာခွင့်ပြုချက်ယူပြီးမှသာရောင်းရမယ်တဲ့ဒါမျိုးကိုဆက်အာနာရှင်လို့ခေါ်တယ်။လက်နက်အားကိုနဲ့တနက်ကိုပြပြီးတော့ပြည်သူကိုအနိုင်ကျင့်ခြင်းဖြစ်တဲ့ချင်းတောက်ခြင်းဖြစ်တဲ့ဒါဟာစစ်မှုထမ်းဥပဒေမဟုတ်ဘူး။ဆက်အာနာရှင်ရဲ့ပြည်သူပေါ်အနိုင်ကျင့်ခြင်းတာဖြစ်တယ်။ဒီလိုမျိုးကိုဘယ်နာမှ
ဘယ်မှာလဲလူခွင့်ရေဘယ်နာမှာလဲဒီမိုကရေစီခွင့်ရေလူခွင့်ရေဒီမိုကရေစီခွင့်ရေနားမလဲအာနာဆိုတာတနက်ပြောင်းရမှာလားကဲဒါတော့မဘုတ်တူရဲ့ဒီအာနာဆိုတာတနက်ပြောင်းလာတယ်အာနာရှင်စရိုက်ဆိုတော့ဘာလဲဆိုတော့သူရှင်းပြတာဖြစ်ပါနော်သူပြောတာ RCSS ကိုပြောတာမှန်မယ်လဲဒါသူ့အဖအကိုပြောရင်ကွတိမှန်တဲ့ဟာကြီးပေါ့နော်သူ့အဖအကိုကျတော့သူလုံးဝမဟာရေးပေါ့နော်သူ့အဖရဲ့လောက်ရက်တည်းကဒီတပုံစံနဲ့နော်ခုသူပြောတဲ့ပုံစံတပုံစံနဲ့ပဲခုစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ဗောနော်ဟိုတုန်းကတော့ရှေ့တိုင်းမပို့ပါဘူးလေဗာလေးနဲ့ဗောနော်အခုချက်ချင်းမဟုတ်ဘူးပြောတာစစ်တန်းစီမီတခါလဲရှေ့တိုင်းရောက်ပြီးတော့တခါလဲအာဒီရှေ့တိုင်းမှာဗောနော်ဒုက္ခတွေရောက်အသက်တွေတည်နေတဲ့ဒီစစ်မှုထမ်းအစ်စ်လေးတွေဗောနော်တကယ်တနာစရာကောင်းပါနော်မနေ့ကဆိုလေရခိုင်ကဖမ်းပြီးတဲ့နှစ်ယောက်ဆိုရင်ဘာမှတော့မကြသေးဗောနော်ဒါမျိုးတွေဗောနော်အဲ့လိုမျိုးကြီးကြတာသူ့အပေါ့မပြောရဲဘူးနော်ဒီဘောမတွေကသူဘယ်လဲပြောရပါအောင်နော်အဖအတူပြောရင်တော့တခါတည်းသူ့အချုပ်တည်းထည့်ပါဆိုတော့လေအဖကိုလည်းကြောက်သေးတာအောင်နော်အဲ့တော့ဘာပဲပြောအဲ့လိုဘောမတွေရပါနော်တစ်ဖက်ဆောင်နင်းဘောမတွေတွေ့ရပါတယ်နော်ဒါမျိုးတွေပဲကဲဒီမှာနောက်ထပ်ဘောမတယောက်ကလည်းပေါ့နော်အာသူ့ကနေသူကတော့အဟုတ်ကြီးပေါ့နော်ကျန်တဲ့လူတွေကတော့ဘာမှမဟုတ်ဘူးဆိုတဲ့ပုံစံနဲ့ပေါ့နော်သူတို့တက်ထဲမှာတော့မသူ့ကိုလုံးဝကြည့်မရတဲ့လူတွေဘယ်လောက်ပေါ်လဲဆိုတာသူပြောတဲ့စကားနားထောင်ကြည့်အောင်နော်အုံးကိုကြောက်နေရတယ်နော်ကျွန်တော်တို့ကမကြောက်မဝင်းနဲ့မမမမက်နော်တိုင်းပြည်နိုင်ငံတော်အစိုးရဘက်ကနေနော်တက်မတော့တမ်းမိသားစုတွေတက်မတော့ဘက်ကနေနော်အစင်မြဲရက်တည်နေတာနော်ကောင်းရကောင်းကြောင်းကိုထုတ်ပြီးတော့မှထွက်ပြောနေတာဒါကိုကိုတို့အတ္တစည်းဝါးတွေကိုကြည်နေတဲ့နော်လူတချို့ကကျွန်တော်ကိုနော်ကြည်မရဘူးမျက်စိစပွင့်မွေးစူးနေတယ်အဲမကြိုက်ဘူးပေါ့နော်မကြိုက်ရင်ကိုကိုတိုင်းထွက်ပြောလေနော်ကိုကိုတိုင်းလည်းမပြောခင်ဗျားတို့ကဒီနီပိန်းနီကြောင်နလပိန်းတို့ချီးပိန်းနဲ့ဆိုးတယ်နော်ကိုကိုတိုင်းထွက်မပြောဘူးနော်ကိုကိုတိုင်းထွက်မပြောဘူးကိုကိုတိုင်းလည်းဘာမှမလုပ်ဘူးကိုမိသားစုကြတော့ဟဲ့တေးမှာကြောက်တယ်ကိုကြတော့တေးမှာကြောက်တယ်ဒါလားခင်ဗျားတို့တိုင်းပြည်နိုင်ငံလူမျိုးကိုချစ်တဲ့စိတ်လားဟမ်အမှန်တရားကိုရှင့်နေရတော့မှအမှန်တရားကိုထုတ်ဖို့မပြောရဲတဲ့ခင်ဗျားတို့လိုလူမျိုးတွေကလူဖြစ်ရကြုံမနဲ့ဘူးခင်ဗျားတို့ကလူမဟုတ်ဘူးနော်လူလို့တော့ခင်ဗျားတို့သတ်မှတ်ထားတာနော်ဒီနိုင်ငံဒီရေဒီမေဒီတော်တော်တဘာဝနော်ဒီနိုင်ငံကထွက်တဲ့စံရေးစဘာကိုစားသုံးလာပြီးတော့ဒီနိုင်ငံကိုချစ်တဲ့စိတ်ဒီလူမျိုးကိုချစ်တဲ့စိတ်ဒီနိုင်ငံရဲ့ထွန်းကားတဲ့ဗုဒ္ဓဘာသာသာသနာကိုနော်ချစ်တဲ့စိတ်နော်ဒီတိုင်းမျိုးကာကွယ်ဒီလိုပဲကုန်စည်နှုံးတွေကနော်တက်ပြီးဂျားတွေကနေပြီးလက်နဲ့မကန်ဘူးဒီမှာနေနိုင်တဲ့ပြည်သူလူထုတွေအားလုံးကခင်ဗျားတို့ဖြစ်တဲ့ဒီစစ်ပွဲကြီးမှာမြေသားပင်ဖြစ်သွားရတယ်နော်ခင်ဗျားတို့ဖြစ်တဲ့စစ်ပွဲမှာဗတ်အာနာသိလို့ဖြစ်တာနော်အိုးမဲ့အိမ်မဲ့နော်ယာမဲ့မိဘမဲ့နော်အကုန်လုံးပျက်စီးခြင်းအတိကိုဒုက္ခရောက်တဲ့လူတွေအများကြီးရှိသွားပြီဒါပေမဲ့အဲ့ဒီလိုလူတစုတည်းမှာလေရှိသေးတယ်ဒီရွှေစေတီဘုန်းကြီးကျောင်းရွှေစေတီဘုန်းကြီးကျောင်းနဲ့တို့ဒီလိုလေးမျက်နှာဘုန်းကြီးကျောင်းနဲ့တို့မှာနော်ဒီအကျမ်းဖတ်အားပေးကဲဒါကတော့ဇောခဲ့ပြီလို့ဖြစ်ပါတယ်နော်အခုဆိုရင်တို့တက်ထဲမှာတော့တို့အချင်းချင်းတို့မတည့်ကြတာပေါ့နော်လီကြီးပြီးမှသူကနာမည်ကောင်းရယူလုံးလို့ပေါ့နော်အခုဆိုရင်ဇောဝေးဆိုရင်တော့အားလုံးမြင်တဲ့အတိုင်းပဲတော်တော်မှဆိုရင်မာစီဒီကားတွေပိုင်းလမ်းနေတာပေါ့နော်အခုလက်စွပ်တွေဆိုလဲကြည့်လိုက်အောင်ပါနဲတာမဟုတ်ပြူးနေတာပေါ့နော်အဲ့တော့ဒီသူကဒီအလူခံပြီးတော့ဗောနော်သူများကခွက်ခေါက်နေပြောနေသူကခွက်ခေါက်ပြီးတော့သူကောင်းစားတာသူမြင်နေရတာဗောနော်အခုဆိုရင်ကားတွေကအကောင်းစားတွေနေဗောနော်တော်တော်လေးကိုဟုတ်နေတွေ့ပါရဲ့နော်အဲ့တော့ဆက်ပြီးတော့ဘောမလိုက်ပါအောင်နော်ကဲနောက်ထပ်ဘောမကြော်ဆိုးဦးကလည်းဘာတွေပြောထားတစ်ချက်ကြည့်အောင်နော်ရဲဝန်ထမ်းတယောက်ကိုတော်လိုင်းတစ်ဖွဲ့တာဘယ်လိုမျိုးရှင်းထုတ်လိုက်လဲဆိုတာကိုကျွန်တော်တို့ကြားနားထောင်မှာဖြစ်ပါတယ်နဲဝဲလောင်ကြည်ရွာရဲ့တောင်ပတ်ဆက်နမိုင်ခန့်အကွာမှာတည်ရှိတဲ့တောင်ယုံစလုတ်ရွာအဲ့ဒီရွာမှာရဲတပ်ဖွဲ့ဝင်တူတပ်ဖြတ်ခြင်းခံခဲ့ရပါတယ်ဆိုပါရဲတပ်ဖွဲ့ဝင်ကဒီအပိုင်းမှာသူအဝေးတင်ကြောင်တက်တယ်ပေါ့ဗျာအဝေးတင်ကြောင်တက်တဲ့ခါမှာသူဆောင်မိုးပွဲပြီးသွားတော့မိဘအိမ်ကိုပြန်လာတယ်သူရဲ့မိဘအိမ်ကတောင်ယုံစလုတ်ရွာကိုပြန်လာတယ်ပြန်လာပြီးတော့ရောက်တာကညနေပိုင်းမှာရောက်တယ်လို့သိရတယ်ညနေပိုင်းရောက်ပြီးတဲ့နောက်ညပိုင်းမှာအကြပ်ဖတ်သမားတွေကရဲတပ်ဖွဲ့ဝင်ရဲ့နေအိမ်ကိုဝင်စီးတယ်ရဲတပ်ဖွဲ့ဝင်မိသားစုပေါ့ဗျာသူ့နေအိမ်ကိုဝင်စီးတယ်ဝင်စီးပြီးတော့ဒါသူ့ကိုကျွန်တော်တနတ်တွေနဲ့ပြစ်ဓာတ်တွေနဲ့ရဲရဲဆက်ဆက်မျက်နှာတွေပါကျွန်တော်မှုန်းလိုက်တယ်ပေါ့ဗျာဘိုက်တွေမှုန်းတနတ်တွေနဲ့ပြစ်ခတ်ပြီးတော့တက်ဖြတ်ခဲ့တာဖြစ်ပါတယ်အဲ့တော့အခြေအနေတွေကတော်တော်လေးဆိုပါတယ်အဲ့တော့ဖြစ်စဉ်ကိုကျွန်တော်တင်ပြပါမယ်တပ်ဖြတ်ခံတဲ့ရဲတပ်သားကချမ်းချင်းအောင်ဖြစ်ပါတယ်သူ့ကိုသူ့ရဲ့ရွှေမျိုးသားချင်းတွေမောင်နှမတွေကတော့မောင်ချမ်းလို့ခေါ်ကြတယ်လို့သိရပါတယ်သူကအဝေးတင်ကြောင်းတက်တယ်တက်ပြီးတော့ပြန်လာတယ်ပြန်လာပြီးတော့ကျွန်တော်ညဘက်မှာအချမ်းဖတ်သမားတွေကဒါတပ်ဖြတ်ပလိုက်တာဖြစ်ပါတယ်သူကသူ့တောင်ဝထမ်းဆောင်တဲ့နေရာကတောင်သာမြို့နယ်ရုံးစီကြီးကျွော်မှာတောင်ဝထမ်းဆောင်တဲ့ရဲတပ်သားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မလူအဖယ်နဲ့ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တယောက်ဒါတေဆုံးခဲ့ရတာလည်းဖြစ်ပါတယ်အကြမ်းဖက်သမားတွေရောက်ရဲဆက်ဆက်တို့အိမ်ဝင်စီးတာဝင်စီးပြီးတော့အကုန်လုံးမှောက်ခိုင်းတာကျွန်တော်သိရတာအိမ်ပေါ်မှာရှိတဲ့လူတွေအားလုံးမှောက်မှောက်ရတယ်ဒီရဲတပ်သားကသူထွက်ပြေးသေးတယ်လို့သိရတယ်ထွက်ပြေးတော့လည်းမလို့တော့ဘာညမိသွားတယ်ဗျမိသွားပြီးတော့သူ့ကိုဝင်အောင်မှောက်ကျိုးလေးနဲ့တုတ်ပြီးတော့ဒီရွာထဲမှာရှိတဲ့လူလာကြည့်ကြ
ဆိုပြီးတော့ PDF ရဲ့ခေါ်တယ်တချို့ကတော့ကြားလွယ်လာကြည့်တာပါလာကြည့်ပြောသူတို့ရှိမှာပဲဒါရဲဆက်ဆက်တက်ဖြတ်သွားတယ်လို့သိရပါတယ်အဲ့တော့ထို့အတူပါပဲကျွန်တော်တို့လက်ရှိအဝေးတင်ဆောင်မှုပဲဖြည့်ဆုံးနေကြတဲ့တက်မော်တာတွေမြန်မာနိုင်ငံရဲ့တက်ဖို့ဝင်နေနိုင်ငံဝန်ထမ်းတွေအနေနဲ့မိမိရဲ့ data ရဲ့အခြေအနေပထဝီနိုင်ငံကြီးကိုသိဖို့လိုတယ်အဲ့တော့မြန်မာပထဝီနိုင်ငံကြီးမသိလို့ရသေးတယ်ခင်ဗျာမြန်မာပထဝီကြီးတွေခင်ဗျာကဲဒါတော့ကြော်စူးရပြီလို့ဖြစ်ပါတယ်နော်အဲ့တော့ရဲတယောက်ကတော့ဒီမှာ PDF တစ်ဖွဲ့တာဘယ်လိုရှင်းလဲလဲဆိုတော့တွေ့ရမှာဖြစ်ပါတယ်နော်အဲ့တော့အချမ်းဖက်ဖွဲ့နဲ့ပေါင်းတဲ့သူမှန်သမျှအချမ်းဖက်အဖက်အချမ်းဖက်မှာရက်တည်တဲ့သူမှန်သမျှတော့ဒီလိုပဲရှင်းခါမှာဖြစ်ပါတယ်နော်โอเคကျွန်တော်နောက်ဆက်ကြည့်ရမှာတော့ဒီစစ်မှုထမ်းဥပဒေနဲ့အဖမ်းခံရပြီးတော့ဗောနော်ဒီရှေ့တောင်ပို့ထားတဲ့စစ်သားတွေကိုဒီစစ်ကောင်စီတပ်သားတွေကဗောနော်ထွက်ပြေးရင်တက်တက်ဘယ်လိုပြစ်လဲဆိုတာကိုသေချာရှင်းပြထားတယ်ကိုစည်းဗီဒီယိုပိုင်းကိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်စစ်တီစတာစတာဖျားမှာအောက်လက်ခေကားကြီးဘလောက်ဖြစ်နေလဲတော့မသိဘူးเนาะအတင်းအရမစစ်မှုထမ်းခိုင်းတယ်အတင်းအရမဖမ်းပြီးတော့စစ်ထဲကိုဝင်ခိုင်းတယ်အဲ့ဒီမှာရှင်းတန်းရောက်တော့တက်တော့လက်လက်ဒါကြောင့်မလို့ဒီကရဲဘော်တွေပြောတာเนาะကျွန်တော် PDF တွေပြောတာကိုစီးတက်လာလို့ပြစ်လို့ရှိရင်တခါကြောက်လို့ရှိရင်လေပြစ်နေတဲ့တန်းလန်းကိုဒီလိုတရက်တစ်ဖက်တစ်စိလိုမျိုးကြောင်တော့ဖြစ်ပြီးတော့အရှိကိုဆက်လျှောက်လာတာပြစ်လိုက်ထွေးလဲပုံလဲထွေးလဲပုံလဲဖြစ်လဲသူတို့တွေတခါကြောက်ကြောင်ပြီးတော့ဆက်တက်လာဘာမှမသိဘူးလေအဲ့လိုဟာမျိုးတွေအောင်ပါဒီကောင်တွေကစစ်သားတွေမဟုတ်လို့ရှင်းနေတာကြီးဟုတ်တယ်မလားစစ်သားဆိုရင်ကြီးလာရကြည့်ရမယ်ဟုတ်တယ်မလားဒီလက်နဲ့ကြည့်လိုက်ရကြည့်ရမယ်ဒါတွေကိုတိပြီးတော့အတက်အဆုတ်တွေလောက်ပါမယ်အခုတို့တို့ကြတော့ဘာမှမဖြစ်ပြောနေဆိုရင်မွေးစေဝါးတွေတွေ့ထားတယ်လက်ရှိနော်ရှမ်းပြည်မှာဖမ်းမိတဲ့မှတ်မိနေတာမသိဘူးနော်မွေးစေဝါးတွေတင်ဆက်ရမိတယ်အဲ့ဒါကတတ်တိုင်းပါပါလက်ရှိစစ်ကောင်စီကအောက်လက်ငယ်သားတွေကိုမွေးဘုံမှုဘုံကြီးတွေကမွေးစေဝါးတွေကုန်ခုတယ်အောက်လက်ငယ်သားတွေကိုမွေးစေဝါးပေးတုံးဆွနိုင်တယ်ပြီးလို့ရှိရင်အဲ့ဒီရှင်းထမ်းမှာတုတ်ပန်းဖြစ်အထွတ်တလေစခန်းတွေမှာဖမ်းမိတဲ့ဒီစစ်သားတွေဆိုလို့ရှိရင်လုံးဝမေးလို့စစ်လို့မရအောင်ဖမ်းမိတဲ့အချိန်ရင်းနှစ်ရင်းနှစ်လိုက်ပေါ်လိုက်ရင်းနှစ်လိုက်ပေါ်လိုက်လုပ်ပြီးမှစင့်စစ်ဒါမှမဟုတ်လို့ရှိရင်နောက်တစ်နေ့မှစစ်ပေးဖမ်းမမိခြင်းမှာဒီတိုင်းပြဆက်ပေးလို့လုံးဝဘာမှမရဘူးလေတိုက်တလောက်တက်လေရွက်လှီးပလိုက်လေအလီးခံတယ်နော်ခြေောက်ဖြတ်ပလိုက်တယ်အဖြတ်ခံတယ်အဲ့လိုမျိုးလူတွေလိုမျိုးကြိုက်လို့လိုမျိုးဖြစ်ပြီးတော့လူစိတ်ပြောက်နေအောင်လုပ်ထားတာစဉ်းစားကြည့်အဲ့တော့စစ်မှုထမ်းဥပဒေမှာအနေနဲ့အရင်ရင်အခုလက်ရှိနော်မကွေးတို့အေယာဝတီတို့စတဲ့ပြင်စစ်ကောင်စီစိုးမိုးရဒေတာမှရှိတဲ့မိမပြည်သူတွေအနေနဲ့ဒီဗီဒီယိုဖိုင်ကိုမြင်အောင်ကြည့်ပါပါစေမြင်လို့ရှိရင်ကျွန်တော်တို့ဘာလို့တင့်လဲတော်လန်ရေးဆိုတာငါ့အိမ်ရှိတော့တိုက်ပွဲမရောက်သေးဘူးငါနဲ့မဆိုင်ဘူးလို့မထင်လိုက်နဲ့အခုဒီလူတွေကြည့်ဒီလူတွေသူတို့ဘဝသူတို့နွားပုတ်ကူးနေတာဘာကြည့်ဦးအေးစေးပဲဟုတ်တယ်မလားနွားကုန်ကူးနေတာဒါပေမဲ့အခုလိုမျိုးဖမ်းခံကြည့်တယ်ရှေ့တန်းရောက်ရတာဒူလာဆန်နဲ့နော်အေအေတက်ခွနဲ့သွားသွေးလို့ဒီပြစ်စိတ်တော်ပြီးတော့လုပ်လိုက်တဲ့လူဆိုရင်ဒါပေမဲ့လည်းလိုက်ဘာမှမပြေးသွားပြီတောက်ဝိုင်းလုပ်အတက်တချောင်ပြေးသွားပြီနော်ဒါဒူလာဆန်နဲ့ဒူလည်းသွားသွေးလို့အဲ့တော့ပေယဝတီတို့အခြားဒေသတွေမှာအထူးသဖြင့်တောနယ်တွေမှာပို့ပြီးတော့ဒီလိုမျိုးဟိုပေါက်ပန်းလေးစိတ်ပို့လုပ်တယ်မြို့လိုနေရာမျိုးမှာလူထူထပ်တယ်ပြဿနာတစ်ခုသတင်းပွားလို့ဒါကြောင့်မလို့စစ်ကောင်စီကမြို့တွေကိုတိတ်ပြီးတော့နည်းနည်းထိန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 ်းလုပ်နေတယ်ဒါပေမဲ့နယ်ဘက်တွေတောဘက်တွေမှာပို့လို့တော့တယ်တင်းရမှာပတ်ဆက်တောင်းလာတယ်နော်စစ်ထဲလိုက်ရမယ်မိုက်ကရင်ဘလောက်ပေးစစ်သားတွေရောက်ပေါက်ကြီးဘလောက်ဆိုတဲ့ဟာမျိုးတွေကိုတောင်းတယ်အဲ့တော့ဒီဗီဒီယိုဖိုင်ကိုမြင်သွားတဲ့ ARD တို့နော်အဲ့ဘကိုးလို့တက္ကနီ ARD တို့ဘကိုးလို့အခြားဒေသမှာရှိတဲ့မိမပြည်သူတွေအနေနဲ့ကျွန်တော်ပြောချင်တာကနိုင်ငံရေးကိုနဲ့မဆိုင်ဘူးလို့မနေကြပါနဲ့ငါတို့ရှိဟိုအဲ့ဒီမတရားမှုပဲရောက်လာရင်ငါတို့ဘယ်လိုလုပ်မလဲအဲ့တော့ဒီမတရားမှုမရောက်လာအောင်ဒီမတရားမှုကိုတိုက်ထုတ်နေတဲ့လူတွေကိုငါတို့ဝင်းရံတင်လားမဝင်းရံတင်လားဆိုတာကိုကြိုတင်ပြီးတော့တော့ဟိုစဉ်းစားတွေးတော့တင်တယ်နောက်တစ်ခုကခက်ပြက်မှလှုပ်ရှားတဲ့လူတွေကနေတိုင်းမှာရှိတယ်အခုဆိုရင်အုတ်ကြီးလုပ်တယ်နော်ရက်ွက်ရုံးစည်းရေးလုပ်တယ်အဲ့ဒီအုတ်ကြီးတွေစည်းရေးတွေကအပေါ်စစ်ကောင်စီထောက်တိုင်တွေလုပ်ပြီးတော့ရက်ွက်ထဲမှာသူတို့ကဘလောက်ရမှနော်ဘလို့ဖြစ်မှဒါတွေအားလည်းကက်ဆိုင်ရနယ်ပြင်မှာ UG တွေ PD တွေနဲ့ပေါင်းပြီးတော့တင်နေလို့ရတယ်နော်နောက်တစ်ခုကဒီချက်ပြက်မှာရတဲ့ပတ်စံများမချမ်းလာခြင်းပါလေခင်ဗျားတို့သိမ့်တရာရမယ်ဗျာသိမ့်တရာရမယ်သိမ့်တထောင်ရမယ်ပတ်စံသိမ့်တထောင်ဘယ်လောက်တုံးမလဲတုံးကြည့်ပါခဏလေးပဲဒါပေမဲ့ကိုယ့်ရဲ့လူဘဝတက်တန်းတစ်ချောင်းအဲ့ဒီသိမ့်တထောင်နဲ့ကိုယ့်ရဲ့တန်ဖိုးကိုယ့်ရဲ့အဖြစ်စရိုက်လဲနိုင်တာနောက်ပြီးတော့တော်လန်ရေးဆိုတာကိုယ့်ရဲ့ရွာတစ်ခုတည်းကြည့်နေလို့မရအောင်တော့ကိုယ့်ရွာမှာ AC ပဲစစ်ကောင်စီတွေစုံမိုးထားတယ်ရဲတွေစုံမိုးထားတယ်ပုံမှန်နဲ့နေဦးနေစီမဲ့ငါစစ်တပ်ကတော့မနိုင်ပါဘူးကွာတော့မထင်လိုက်နဲ့နိုင်ငံတကာအနေအထားတည်ရင်းဒီပအကုန်လုံးကိုကျွန်တော်တို့အချင်းချင်းကြီးကြည့်ရတယ်ဒီတော့နိုင်ရရေးချင်းဘလောက်ရောက်သွားလဲဘလို့ဖြစ်လာနိုင်တယ်အပြောင်းရွှေ့ဘလို့ဖြစ်လာနိုင်တယ်အခုဆိုကျွန်တော်ပြောပါ PDF တက်ွက်တွေက ARD ကိုဘာကြောင့်လွတ်ထားတာ ARD ဆိုတာမန္တလေးရန်ကုန်ပြည်ပြီးတော့ကြောင်းဝိုင်း ARD ဆိုတာစကားပြောကြအကြောင်းမရှိဘူးညရှင်းရှင်းလေးဟုတ်တယ်မလားတစ်သက်ချက်ပေါက်စရာမလိုဘူးအဲ့လိုသဘောတဘာဝတွေရှိတယ်အဲ့တော့ ARD မှာနေပြီးငါတို့ဒေတာအေးဆေးပါတယ်မထင်နဲ့တော်လိုင်းရဲ့အပြောင်းလဲချက်ချင်းပြောင်းလို့ရတယ်ဒါသဘောပေါက်ဖို့လိုတယ်တချို့တွေကတော့အာငါတို့ဒေတာအေးဆေးပဲမနိုင်ပါဘူးကွာမင်းတို့အချိန်တိုင်းတက်ကပဲနိုင်သွားတာဟို62တို့88တို့ပုံစံဟိုဟိုတမိုင်းတွေကိုကြည့်ပြီးတော့မထင်နဲ့တော့တော်လိုင်းရဲ့အလှည့်အပြောင်းတော်လိုင်းရဲ့အချိန်ဟွာတော်လိုင်းရဲ့ရောက်နေတဲ့ဒီဂရီအနေအထားဘလို့ပြောင်းလဲတဲ့ဒါတွေကိုအားလုံးပြဿနာတက်ဖို့လိုအပ်တယ်အဲ့လိုမဟုတ်ပဲနဲ့เนาะတဝင်းတစ်ခါရရဲ့အတွက်ခက်ပြက်မှာတစ်ခေးလှုပ်ခြင်းနဲ့ခက်ပြက်မှာလူစွာခြင်းလှုပ်ခြင်းပြီးတော့ဒီလိုမျိုးအတင်းအဓမ္မလှုပ်ဆောင်နေတဲ့ကောင်တွေနဲ့ပေါင်းပြီးတော့ပြည်သူဘဝကိုမဟုတ်တာလှုပ်မယ်ဆိုရင်ချက်ချင်းဘဝကူးရင်ကူးမကူးလို့ကိုယ့်ဘဝကနေဝင်ချိန်ထိဘယ်တော့မှဖြောက်ဘူးနဲ့မဟုတ်ဘူးကဲဒါကတော့ကိုစီရဲ့သတင်းလေးပဲဖြစ်ပါရဲ့เนาะအဲ့တော့ကိုစီပြောရရန်ကောင်းပါတယ်အခုဆိုရင်စစ်ကောင်စီကဒီသူတို့တင်တဲ့အပတ်စဉ်ခွန်ပေါ့เนาะစဖို့လုပ်နေတယ်သူတို့လူမလောက်လုံးလို့ပေါ့เนาะအခုဆိုရင်ဟိုတုန်းကလူဟို
ဒီချော့မြူပြီးတော့ပြောတာတော့မဟုတ်တော့ဘူးเนาะမသိမသာမဟုတ်တော့ဘူးเนาะအခုဆိုရင်တော့တိတိတတကြီးကိုပေါ့เนาะ light ဖန်နေတဲ့အခြေအနေမှာရှိပါတယ်เนาะအဲ့တော့အားလုံးပဲဒီမှာရှိတဲ့လူငယ်လူရွယ်တွေအားလုံးပဲအခုချိန်မှာတော်တော်လေးကိုသတိထားမယ့်အခြေအနေဖြစ်ပါတယ်အဖန်ခံရပြီဆိုရင်လည်းဒီစစ်တန်တန်းကလှပိုင်းလေးပဲတက်တာเนาะတက်ပြီးတခါလေးရှေ့တောင်ပို့ရတာဖြစ်တဲ့အတွက်ဘလို့မှဒီစီးပရိရဲ့ကြွယ်ဝတဲ့ဒီတိုင်းသားတက်ဒီကိုယ်တော့ဘလို့မှမရှင်နိုင်ပါဘူးเนาะအဲ့တော့တိုင်းသားတက်ဒီကြားတဲ့နေရာဥပမာအဆိုးဆုံးကရခိုင်လိုနေရာတွေပေါ့เนาะအခုဆိုလဲကချင်ဆိုလဲစော်နေတာပေါ့เนาะအဲ့လိုနေရာတွေရောက်ပြီဆိုရင်တော့တေချာပေါက်တေဖို့ရခိုင်တော့ပိုများပါတယ်အဲ့တော့အဲ့လိုမျိုးလူတွေနဲ့ပေါင်းမဲ့အစားဒီပေါ့เนาะကျွန်တော်တော်လိုင်းတစ်ဖွဲ့ဒီမှာတွားတယ်ဆိုရင်တော့ဘာပြောကိုကသတင်းကောင်းလဲကိုရဲ့တမိုင်းကြောင်းလဲလှသွားမယ်တော်လန်တဲ့အခါမှာလဲပြည်သူလဲကျင်းတတ်တယ်ပေါ့เนาะဒါလေးတွေရွေးဖို့လိုပါတယ်เนาะတကယ်လို့ကိုကမတော်လန်ချင်ဘူးဆိုရင်တော့မှဒီစစ်ကောင်စီနဲ့လွတ်အောင်တော့အများဆုံးရှောင်တင်နေဆိုတဲ့ဟာကိုကျွန်တော်ပြောဆိုရင်ねဒီညပြည်သူလေးကဒီလောက်ပါမယ်เนาะအဆအဆုံးကြည့်ပေးသူရောက်စတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲစစ်ဘေးရေဘေးမုံတိုင်းဘေးဖက်စစ်အချမ်းဖက်မအလဘေးကနေလွတ်နိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ